ညီမတို့တမင်သားစုလုံးမှာအနာမေကစင်ကြရယ်အဖေနာမေကအကုန်လုံးမှာပါရရယ်ပေါ့နော်အဒါကလေဟိုမင်းပါဘီရင်လက်ထက်ကတိကပေါ့နော်မင်းဖျားစောမိကြီးလို့ပေါ့နော်အဲ့ဒါတွေကစင်သားလာရယ်ပေါ့နော်အဲ့ဒါကြောင့်ညီမတို့ရဲ့ခိုင်စင်နဲ့ဘီရင်မျိုးဘီရင်တွေပေါ့နော်ညီမတွေကလေဘယ်လိုမျိုးစောမြဲဤခိုင်ဆိုတာတက်စောမြဲရေအစောရေဆိုပြီးတော့ပဲပို့ပြီးတည်ကြရယ်ပေါ့နော်ဒါကကိုယ်ပို့ပြီးတော့ရင်
ပထမဆုံးကတော့ကိုကိုတိုင်းတွေ့ကြုံစားရမယ်ကိုကိုတိုင်းကိုကိုကိုတိုင်းကြိုးစားမှသာလေကိုကအမြင့်တစ်ခုရောက်လာပြီဆိုရင်ကိုရင်မိသားစုကိုထောက်ပံ့လာရမယ်ကိုရင်မိသားစုကိုစောင့်ရှောက်နိုင်မယ်ကိုရင်မိသားစုပြည့်စုံပြီဆိုရင်ကိုရင်တိုင်းပြည်ကိုရင်နိုင်ငံကိုရင်မျိုးအကုန်လုံးကို ပြပြနေမှာဖြစ်တယ်အခုကိုယ်တိုင်ကမငြိမ်းချမ်းမနေသူများကိုတော်ပြီးတော့အခုငြိမ်းချအလုပ်ပေးလို့မရဘူးတွတ်တက်အလုပ်ပေးလို့မရဘူးကိုကိုယ်တိုင်ကငြိမ်းချမ်းနေရမယ်ကိုကိုယ်တိုင်ကကြိုးစားပြီးတော့တွတ်တက်နေရမယ်အဲ့မှာသူများကိုလုပ်ပေးနိုင်ပါဒါကတော့တရားနဲ့တရားအမြင်ကတော့မတူဘူးပေါ့နော်တရားနဲ့တရားအမြင်တဖို့တရှိမတူညီတဲ့ကွင်းလေးနေတဲ့အချိန်မှာကြတော့ဒါကသူတို့ရဲ့ဝေဖန်မှုတွေသူတို့ရဲ
ဒီလိုမျိုးရှိရဲဒီလိုအဖြစ်အပျက်တွေကညီမကိုဘယ်လောက်ထိရောက်စေနေဆိုတာကိုညီမအချပြချင်တာဒီလိုမျိုးရှိခဲ့တယ်ဆိုရင်တခြားသူတွေမှာရှိခဲ့တယ်ဆိုရင်စိတ်ထဲကြားနေစရာမလိုဘူးပေါ့နော်ဒီလိုမျိုးယုံထွက်နိုင်တယ်အမြင့်တစ်ခုကိုရောက်နိုင်တယ်ကိုကြိုးစားရင်ရောက်နိုင်တယ်ဆိုတော့ညီမရဲ့အခုပရောဂျက်ဖြစ်တဲ့ပေါ့နော်ဝူမန်အင်ပါဝါမန့်ရဲ့ယုသ်အင်ပါဝါမန့်ကိုချပြချင်တာဟုတ
Myanmar အဖေပေါ့နော်ညီမရဲ့တမင်သားစုလုံးမှာနာမည်ကစင်ကြရယ်ဟာအဖေနာမည်ကအကုန်လုံးမှာပါရရယ်ပေါ့နော်ဟာညီမအဖေနာမည်ကဦးမင်းစောခိုင်ပေါ့နော်ဟာညီမနာမည်ကတော့စောမြဲဤခိုင်အဲ့လိုမျိုးညီမရောမိသားစုနောက်မှာစောရီခိုင်ရကအမြဲပါတယ်ပေါ့နော်အာဒါကလည်းဟိုမိမဘီရင်လက်ထက်ကလေးကပေါ့နော်စဉ်းစားလာတဲ့ဟိုစောမီဂျီရောဘီရင်မိဖျားစောမီဂျီရောပေါ့နော်အဲ့ဒါတွေကစဉ်းစားလာရပေါ့နော်အာအဲ့ဒါကြောင့်ညီမတို့ရဲ့ခိုင်စဉ်တဲ့ဘီရင်မျိုးဘီရင်တွေပေါ့နော်ဒီညီမအဖေပေးထားတဲ့နာမည်ကိုအရင်ကြိုက်တယ်ပေါ့နော်ဒီသူများတွေကလည်းဘလိုမျိုးစောမြဲဤခိုင်ဆိုတာထက်စောမြဲရအစောရီဆိုပြီးတော့ပဲပို့ပြီးတည်ကြရပေါ့နော်ဒါကကိုယ့်ကိုပို့ပြီးတော့ရင်းနှင်းစေတယ်နှွေးထွင်းမှုတွေရတယ်လို့ညီမအနေနဲ့ခံစားနေပါတယ်။အာဒါကတော့ကိုယ့်ရဲ့ brand တစ်ခုကိုဒီဇိုင်းရမှာပေါ့နော်။ဒါဘယ်လိုပဲပြောမလဲအစောဖြစ်နေလို့ကိုစောမြဲဖြစ်နေလို့ကိုအပေးချင်တယ်ချစ်ပေးချင်တယ်ဆိုရင်မျိုးထိဖြစ်အောင်ပေါ့နော်။အစောအနေနဲ့အများကြီးကြိုးစားတော့မှာပါလို့ဟုတ်ကဲ့။တဖို့ကြရပေါ့နော်။ဒါပေမဲ့လိုအပ်ချက်ရှိရင်တောင်မှဒါပြုပင်လို့ရရတယ်။ညီမတို့ဂျင်းဆော့တာတော့ညီမတို့ကာယလေ့ကျင့်တာတော့အဲ့အရာတွေကညီမတို့ရဲ့ body structure ပေါ့နော်။အများကြီးကိုပြုပင်ပြောင်းလဲနိုင်တယ်။ဒီဂျင်းဆော့ရယ်ယောဂကျင့်နေတာရယ်ဆိုတာကကိုယ့်ရဲ့ body အပြင်ကိုယ့်ရဲ့စိတ်ကိုပါ strong ဖြစ်စေတယ်။ကိုယ့်ရဲ့စိတ်ကိုပေါ့နော်။ပို့ပြီးတော့ relax ဖြစ်စေတယ်။ဒီကျန်းမာရေးအတွက်ကြရင်ဒါတွေကလုပ်ကိုလုပ်ရမယ်အရာပေါ့နော်။ဒါပေမဲ့တချို့သူတွေအတွက်ဂျိန်တော့ပေါ့မအားရသူတွေရှိတယ်ကာယလို့ပေါ့မအားရသူတွေရှိပေါ့နော်ဒါပေမဲ့အစောရနေ့စဉ်လမ်းလျှောက်နေတာကိုယ်တိုင်ကဒါကလေ့ကျင့်ခဲ့တခုပဲအဲအကြောင်းညီမတို့နေတိုင်းပုံမဲ့ဖြစ်ပေးလို့သွားမယ်ဆိုရင်ပုံမဲ့ဆိုရင်လည်းဒါကလေ့ကျင့်ပြီးသားဖြစ်သွားတာပေါ့နော်ဒီအစောကကြတော့ဒီပြိုင်ဝဲမစခင်တည်းကဂျိန် sorry အဲအကြောင်းအခုချိန်မှာလေညီမဒီအကစားနဲ့ပတ်သက်ပြီးတော့အလုပ်နေပါတယ်။ညီမရဲ့ body ဘိုင်းနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဒီနေ့ကတော့စင်နေတော်ရဲ့ sponsorship ပေါ့နော်။ဒီနေ့မှာ sponsor စင်နေတော်ရဲ့ sponsor ပါလာပြီးတော့ပေါ့နော်။စင်နေတော်ရဲ့လက်ဝဲယတနာတွေကိုလာပြီးတော့ဝတ်ဆင်ပြီးတော့double A ရိုက်ပေးမယ်။ပြီးတော့ဒီစင်နေတော်မှာပေါ့နော်ဒီလိုမျိုးလက်ဝဲယတနာတွေဟိုဝတ်ဆင်ရတဲ့အတွက်အရန်ပဲဂုံယူမိနဲ့ဝန်တာမိနဲ့ဒီကဝန်ထဲနဲ့လည်းအရန်သဖို့ကောင်းကြတယ်။ဟုတ်ကဲ့ပါရှင်သား။ဒီကစင်နေတော်ရဲ့ဒီ sponsor လာပေးမယ်လို့ပြောရအောင်။ဟုတ်ဒီ Miss Universe ပြန်မှာမဟုတ်ပေါ့နော်ဒီ night crown အတွက်ဒီစင်ငယ်တော်က crown ကို spoil ပေးထားဖြစ်ပါတယ်ဒီအတွက်လည်းအရင်ပဲကုန်ယူမိပါတယ်ပိုင်ဆိုင်လေးသူတွေအတွက်အရင်ပဲကောင်းဝယ်တဲ့အရာဖြစ်မှာပါလို့အစောကိုအားပေးကြတဲ့အတွက်လည်းအများကြီးဝမ်းသာမိပါတယ်ဒီအခုဆက်ပြီးတော့ challenge တွေလည်းအများကြီးရှိတယ်ပေါ့နော်အဲ့ဒီမှာလည်းအစောကိုအများကြီးဝိုင်းရံပေးကြဖို့ပြောချင်ပါတယ်ဒီစိန်နဲတော်ကိုလည်းလာပြီးတော့အားပေးကြဖို့ပြောချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်